မဖြစ်ဝါဒီမြင်နာနဲ့သူကကြောက်ရမယ့်ပုံစံကသူကဒီမတမသောမတမသူဝိတမလောဘသားတွေမဖဲဝါမြင်ကြောက်အောင်ဆိုကျွန်တော်ဒီဟိုတင်းဖန်တီးထိုက်တာပုံတော့တကယ်တော့မဖဲဝါကိုသူကမြင်နာနဲ့ရှိန်နေရမယ့်နံပါတ်1ကတော့ဒီဆရာတွေကပြီးရင်ကြောက်နေရမယ်အဲ့ဆုံးမှုရှိမှဒီဆရာကိုသူကနိုင်မှာကိုမဖဲဝါရှုံးဝိုင်းနဲ့ဇက်ကပြတ်သွားပြီလေဘျောင်းမြန်ပြတ်သွားမှာဆိုလို့မဖဲဝါကိုကြောက်တာနဲ့ကြည်တာနဲ့ကြောက်နေရမယ်ကြည်တာနဲ့ရှိန်နေရမယ်အဲကျွန်တော်တို့တာတင်နဲ့မဖဲဝါကိုစဖန်တီးပြတဲ့အကြောင်းရင်းကတော့အမှန်တိုင်းပြောရလို့ရှိရင်တော့เนาะကျွန်တော်တို့ဒီဇလန်းတွဲဗီဒီယိုခစ်ပြီးွားတော့ဇလန်းတွဲရေလို့ကျွန်တော်တို့စာပြီးတော့အစာပြုကျွန်တော်ရိုက်တာအောင်မြတ်တာပေါ့နော်အောင်မြတ်တာမှာကျွန်တော်တို့အောင်မြင်မှုတစ်ခုအထိရောက်ခဲ့ပြီအဲ့တော့နောက်ထပ်ကျွန်တော်ဒုတိယခြေလှမ်းအနေနဲ့ကဟိုဂမ်ဘီယာဘားတိုက်ပေါ့နော်ကျွန်တော်မဟာမှာရိုက်ကူးခဲ့တယ်အဲ့လာလဲ6ပိုင်းပဲလွှင့်ရသေးတယ်အတိုင်းတာတစ်ခုတီကိုကျွန်တော်ကြည်ကြည်နက်နက်ရခဲ့ပါတယ်အခုတတိယခြေလှမ်းပေါ့ဒါတင်နဲ့မဖေပါတတိယခြေလှမ်းမှာကျွန်တော်စမယ်ဆိုတော့နံပါတ်1ကျွန်တော်ရွေးချယ်တာကတော့အမှန်တိုင်းပြောလို့ရှိရင်ကျွန်တော်ကုမ္ပဏီဘက်ကိုကျွန်တော်ရွေးမချယ်ဘူးကျွန်တော်တို့ကိုတူကိုထားလောက်ကြမယ်ဆိုတော့အပိုင်းကိုအရင်ဆုံးရွေးချယ်လိုက်တာပေါ့နော်အဲ့လိုရွေးချယ်တဲ့အခါကျတော့ဟိုကုမ္ပဏီဆိုတာကတော့ဒါဟိုအရှုံးခံနိုင်တယ်ဟိုသူကတော့အမျက်ရှိရင်တော့ဆန်နိုင်တဲ့နေရာမျိုးပေါ့နော်အရင်ရှင်ကတော့ဒါပေမဲ့ကျွန်တော်တို့ကတော့ဒီဟာပေါ်မှာရှင်းပြောရရင်စရည်ရွယ်ချက်ထားကြတဲ့ကိုယ်ဟာကိုလေနံပါတ်1ကြည်စံပေါ့နော်နံပါတ်1ကြည်စံထပြီးတော့ပြစ်တဲ့ကိုယ်ဟာကိုနံပါတ်1ကြည်စံထိနေရမယ်ပေါ့အဲ့ဒီပေါ်မှာကျွန်တော်အခြေခံပြီးတော့ဇက်ကိုရွေးချယ်ပါတယ်ရွေးချယ်တဲ့အခါကျတာတီမဖဲဟောကကြားဘူးနေကြားပြီးပြရိုက်ဖို့လေအစီအစဉ်ကဟိုတုန်းကမရှိခဲ့ဘူးပါဘူးကျွန်တော်လည်းအဲ့တော့ကိုပိုင်ကိုလှုပ်တော့မယ်ဆိုမှခေါင်းထဲကိုတန်းရောက်လာတာပေါ့နော်ခေါင်းထဲကိုတန်းရောက်လာပြီးအခါကျမှကျွန်တော်ကအဲ့ဇပင်မိုးနဲ့ကျွန်တော်တို့တိုင်ပင်ကြသည်ပေါ့နော်တိုင်ပင်တဲ့အခါကျတော့ဟုတ်ပြီဒီဟာကိုရိုက်မယ်တာတီမဖဲကโอเคဆိုပြီးကျွန်တော်တို့အဲ့ဒါရွေးချယ်လိုက်တာဘာကြောင့်လဲဆိုတော့ကျွန်တော်တို့အတွက်ဒါဟိုစွန့်စားမှုလည်းဖြစ်တယ်ဗျာဟိုပြောရရင်နည်းနည်းပြိုင်ဆိုင်မှုလည်းဒါဖြစ်လာမှဟာရှိပါတယ်ထိလွယ်ချလွယ်တယ်ပေါ့ကျွန်တော်တို့ရွေးချယ်လိုက်တာစွန့်စားတယ်ဆိုတော့အဲ့တော့ထိရမယ်ကျွန်တော်ပေါက်ရမယ်ကောင်းရမယ်ပေါ့နော်အဲ့ပုံမှာမှကျွန်တော်တို့ကြိုးစားမှုအလေရောက်ဆရာကြီးရဲ့ဝိတ်ကတာတီဝိတ်ကလည်းကြီးတော့ကျူးသားမှုအလျောက်ပိဋိတ်ကကျွန်တော်တို့လက်ခံရင်ရှေ့ဆက်နိုင်မယ်ပေါ့ကျွန်တော်ကိုကျွန်တော်လည်းယုံကြည်မှုရှိတယ်စပယ်မိုးကိုလည်းမဖဲဝါနေရမှာကျွန်တော်ကထားပြီးရိုက်ရမှာဆိုတော့သူ့ကိုလည်းကျွန်တော်ယုံကြည်မှုအပြည့်ရှိတယ်အဲ့တော့တီယာမင်းကြီးရဲ့မဖဲဝါရတော့ဟုတ်ပြီတီယာမင်းကြီးရဲ့မဖဲဝါရပြီးရင်တာတီတယောက်လုံနေသေးတာပေါ့အဲ့တော့တာတီကိုကျွန်တော်တို့အားစဉ်းစားကြအောင်ပထမအများကြီးစဉ်းစားပါတယ်တာတီကိုအမှန်တိုင်းပြောရရင်စဉ်းစားတဲ့အချိန်မှာဟိုပေါ့နော်9ယောက်မြောက်6ယောက်မြောက်လဲမှာကျွန်တော်ကသွားပြီးတော့ဟိုနောက်ဆုံးငြိမ်လိုက်တာလင်းအောင်ပေါ့ကျွန်တော်ညီလိုကျွန်တော်ရဲ့သားလိုပဲဖြစ်နေတဲ့ကလေးပါပဲအောင်မြတ်သားမှသူကတက်ခိုင်ဆိုတဲ့နေရာတစ်ခုလည်းရောက်ထားတယ်ပြေးတက်နယ်လည်းမဆင်းဘူးဆိုတော့သူ့ကိုကျွန်တော်ကရွေးချယ်ဖြစ်လိုက်တယ်သဘင်မူးနဲ့ကျွန်တော်နဲ့သူနဲ့ကမောင်နှမလေးလိုပဲအရင်လိုပဲကျွန်တော်တို့ဗီဒီယိုတစ်ခေတ်လောကမှာဖြတ်သန်းခဲ့ရတာအဲ့တော့အဲ့ဒီလင်းအောင်ကျွန်တော်တို့ကစပြီးရွေးချယ်တယ်ရွေးချယ်တဲ့နေရာမှာလင်းအောင်တည်တဲ့ဒီကရိုက်တာနဲ့လိုက်ဖက်မဲ့ကျွန်တော်တို့အနည်းသာဆုံးတူလို့အနည်းသာဆုံးချင်းလို့ရွေးချယ်လိုက်တာရွေးချယ်မှုကလည်းကျွန်တော်ရိုက်ကူးရင်းနဲ့ဝယ်တွေ့ရပါတယ်တာတီရဲ့ပုံပေါ်လာတာကိုကျွန်တော်တွေ့ရပါကျွန်တော်လိုချင်တဲ့တာတီပေါ့နော်အဲ့ပုံစံမျိုးပေါ်လာပါတယ ဒါတီဇလန်ကတကယ်တမ်းကျတော့တော်တော်လေးဟိုဟာဖြစ်တယ်ဗျဟိုကျေပြတ်မှုအကြီးမားတယ်အဲ့ပုံမှာကျွန်တော်ရိုက်ရတာတော်တော်ဝင်ကြီးတယ်ဗျဒါတီရဟိုဝိထုအနေနဲ့ဖတ်လို့ရှိရင်သူကဟိုဒီမဲ့ရှိတယ်ဟိုဇလန်ပြောသူနေရမှာပဲရှိတယ်ဒါတီရဲ့ဟီးရိုးပုံတော့ဒါတီရဲ့လောက်ွက်ကတိတ်မပါဘူးရိုက်ကူးမှုမှာကျတော့ကျွန်တော်တို့ကအဲ့ဓာဒီကိုဟိုအဲ့အတိုင်းရိုက်လို့မရဘူးပထမတော့ကျွန်တော်အဲ့အတိုင်းရေးချယ်ရေးပြီးတော့ကျွန်တော်တို့ရင်းညွှန်းပြီးတော့ရိုက်ဖို့လုပ်ပြီးပါပြီဒါပေမဲ့ကျွန်တော်စိတ်ကဘဝင်မကြဘူးဗျဘဝင်မကြတဲ့ခါကျတော့ကျွန်တော်ဘာလုပ်လဲဆိုတော့အဲရိုက်ကွင်းရောက်နေပြီဗျာကျွန်တော်30ပဲရောက်နေရောက်တဲ့ခါကျတော့ဒါပေါ်ကျွန်တော်ဘဝင်မကြဘူးဖြစ်ချင်တော့အဲ့မှာကျွန်တော်တို့ ਨੇ ဒါပေါ့နော်ဒီတာတီမှာပါဝင်ခွင့်ရည်ဆက်ရှိတဲ့ကလေးတွေလိုပဲဆိုရမှာပေါ့နော်တိုးတက်အောင်လို့ပြီးတဲ့ခါကျတော့ဇော်ဝိုင်းပြီးတဲ့ခါကျတော့အဲဟိုနေဝေမင်းနော်ဟိုနေကောင်းမြတ်ကောင်းစီသူနောက်ပြီးတိန့်ထက်ထက်ဆန်းနောက်ပြီးတော့နန်းမမျိုးဆိုတဲ့ကလေးတွေပေါ့နော်ကလေးတွေကကျွန်တော်ဟာရိုက်ခွင်းကိုပြစ်လာပြလှမ်းဆက်ပြီးအကိုကြီးရဲ့အကိုကြီးနဲ့ရိုက်ချင်လို့ပါဆိုပြီးတော့ရောက်ချလာတယ်ရောက်ချလာတဲ့အခါကျတော့ကျွန်တော်ကလည်းဒီမှာတာတီကိုအားမရသေးဘူးကျွန်တော်တာတီဇန်ညွန်းပေါ်မှာအားမရသေးဘူးအားမရတဲ့အခါကျတာတီရဲ့ဇန်ညွန်းမှာတာတီဒီတငယ်ချင်းတိတ်မရှိဘူးဗျဇွာထဲမှာဒီလိုခင်လိုက်ဒီမင်လိုက်ဒီကျတာတီကလူချစ်လူခင်တာပေါ်တာဒီလိုအနီးကပ်ပေါ်တော့နေတဲ့တိုင်မင်နဲ့သွာလာတဲ့အခါတပူတူဖြစ်တဲ့တငယ်ချင်းမရှိဘူးမရှိတော့ဇက်မှာကျွန်တော်မြိုင်အောင်ဆိုကြပေါင်းမယ်ကာရိုက်တာတွေကျွန်တော်ပေးလိုက်တယ်ကြောင်နီတို့တူတာတို့မှိုင်းညိုတို့ပြီးတော့ကြာညိုကြီးတို့မဲကြီးတို့ပေါ့နော်ပြီးရင်ဟိုတယောက်ကြံသေးတယ်ဆိုတာတို့အဲ့လိုနာမည်လေးအမှတ်လွယ်လေးနာမည်လေးကျွန်တော်အရင်ဆုံးကောက်ပေးလိုက်တယ်ပေးပြီးတဲ့အခါကျတော့ကျွန်တော်ဇန်ညွတ်ချင်းပြန်ပြင်တာ
ပြင်းပြီးကျွန်တော်ဘယ်လောက်ထိကျွန်တော်အဲ့လိုအပင်မကန်လဲဆိုကလေးလေးတကယ်ပါကျူးသားကြတယ်ကလေးလေးကျွန်တော်ပံ့ပိုးကြတယ်အဲ့ကြိုက်ခွင့်မှာကျွန်တော်ကကလေးလေးနဲ့ညနေဆိုရိုက်တယ်ညဆိုကျွန်တော်နှစ်နာရီသုံးနာရီထိကျွန်တော်ထိုင်ရတယ်မနေ့ဆိုစောရိုက်ထားရတယ်အဲ့တိုင်းကျွန်တော်ဖြတ်သန်းလာတလာနီးပါးပဲပေါ့နော်အဲ့တော့ကလေးလေးပါဝင်မှုကတာတီမှာအားပူဖြစ်သွားတယ်ဗျာကလေးလေးအရန်က
ကျွန်တော်ကတော့ဒီမတမာတော့မတမာသူကတော့ကျွန်တော်ကလေးကလေးအိုက်တာအိုက်တာကြီးအကုန်လုံးကျွန်တော်တပိုင်းကြနောက်တယောက်ကျွန်တော်ကလေးကလေးအိုက်တာအိုက်တာကြီးအကုန်လုံးကျွန်တော်တပိုင်းကြီးပေးရကျွန်တော်ရဲ့တာသမီအရင်းတွေကိုဖြည့်သွားကြကလေးတွေရတယ်ပြောရရင်ဗျဟိုတန်ရိုးတရားလေကလေးတွေနဲ့ကျွန်တောနေကမိဘနဲ့ဟိုတာသမီတို့ပဲပြောရရင်အဲ့လိုမျိုးဖြစ်တော့ကလေးတွေကလည်းဒီကျွန်တော်ပို့အားကိုးပြီးရောက်လာက
Jin dah dipahat dah jadah demi ubo no. Jono lu pandi lagi dah jaro. Biar tau kau sih jine sih na jin kan bi jono wah tau pahulai dah. Baca ni tu. Tadi ye lu nama raji ni ya. Tadi di zatema jaro. Oh, di lu terlalu besi ba. Naukan lain ni ada, bano sekarang tak kuat la. Oh, si ayah ni dulu sih, tadi ya, amnya dah, oh, bau duitan dah mien suai lagi. Selain buat video lain ni ada, sih nyium kau, jangan apa pandi dah bano tadi tu dibawa, jangan orang jago mula dia, biar bi pung pung mula cengkeh biar lewa dia. Ada, tapi sabar biar dia di suai bano, jangan apa alu biar mien sih jen bau, tadi tu jago mula bawa, jangan apa pung pung jenis sih nane jahke dah ba, jangan apa jahke dia sih nama ni. Jauh gue iba tu susu rupe, cina lu esis nau mina maba. Ay, time dah dilo cina aku jadi jauh dah dikahin nyolin ni barang kerja. Eh, tabawa lompat ni muda dilo bob ya, cina lu tadi mape wasukre gua tu, ya gua tu masih ayah lo cak awam no dah jadi tarik. Nyaa susu je, cina aku beri tadi aku pungsa bibir le ya, cina ni dia sedu le sura. Aku le, ay sedu cah ya kah mar le, ay mar iya le sedu cah bi le bi, takar ti ni le. Di Maya, satu bimbelung, satu dua bimbelung biola kan tu. Jono ada cibi do, jono toro tengah orang cile cemar le. Jadi ni pihangan itu awal le, biar lu lo bah, jono tapi doa bah biola suruh le, mi bah biola tu, ngah jauh doa lah lu juga biola. Ayat tengah orang jono jauh le dah siaya le, ayat ni bung biar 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 biola bano. Suruh dah lo jauh le siaya tu, jauh di pada hari itu jono jauh no pandi ya lah bano. Karena mampai warga jauh deh hal jono warga jadi mah kupu, mampai warga di. Makau mungkin ada yang aku tuah dia do ni, kau do ni ya, tema baga jadi biro tuah logi luda dia show do bung piat na bung ni tuah pihin bi ni lah. Tuah, macam apa ni? Belau dia cuci orang piat mula suri, suan ni mula suri, kalau siaran ni siapa ini di bawah di tuah dia kan itu nuar lo pihin jaga gula bung no. Aduh, macam apa ni? Tuah bung ni mula itu nuar cawan jaga dia mahu bau. Dia uji tuah ji ram ya lah, macam apa? Kenal kenal apa orang? Di ni sura ni aku tuai nong, umat pewa ulan ni le luri ka, umat pewa ulang, ni ni jahli me, ni ni jahli me, umat pewa ni ni bida lo pi bali me, umat pewa ni nane, cedah cedah bali me kena. Kua tadi season one bono, tadi season one tu jono tadi sejauh pain bo, season one masih sejauh pain, biro jono season two, season three, four, five, elu be jago mawa, jono ye kengkau muda kua lo, yuce muda jono. Oh, makanya berbiwa malam ni. Awak dah malah jenuh lagi. Jadi rumah kau ni selain sih tu kuyu cina ni barai. Awak dah kuyu dah jenuh. Apa yang kau nak selalu baca ini? Nada apa yang dia jual jangan dia. Solo pada api mula aku jadi jenuh tu jasi ni biwa le. Awak dah le pada api ni sebab dia dua juta ni dia barai. Tapi juta boleh si barai. Tony tu tu. Kami apa dah kalau di luar jenuh tu dah kami apa dah kalau witu mesti buat. Jenuh jilai dia. Jenuh pan dia dia witu. Jenuh pada api pun jenuh cai terus sanu ya barai. Nak khusi bono, nak dekhu aku tadi. Tadi tu alam mau si ayi dah lalu lalu deh. Apa yang dia cakap sesi deh. Apa yang dia cakap tu, jono jai mesurusi. Si ayi aku sesi bini deh. Apa yang mau ni ya, ni ban ni ya, jual di jono aku tu si deh mah bang jono jai gu mah pa. Jono yuce jai gu deh selain tu, biar dia ni ni senjata biar china kia ni biro. Ni apa sen tu ni lah engkau gu naik mah cuci uja barai. Hong ni ujono pihon ni nak kaji ni, ni mesti ni nak ingat ye, kono ni mesti pihon ni barai. Online ni cici ni dulu dua jaro, ujono di phone ni ni jilu ya, ujono hebli aplikasi ni video, macam agen tadi mah pihon ujono tu tim video mah ba. Aja ni ujono ni saya, ujono ni apa me, hebli aplikasi ni le, tadi jauh mah bija barai.